อ่ะกูตะเด็นอตุฤตက်ลาดาเมียจีเว้ยเป่เนาะอกูตะเด็นอตุฤตက်ลาดาเมียจีเว้ยดิกะยินปิเนเนี่ยปัดเสร็จดาเนาะหมูปิเนตะเด็นดอเนเนบาเปาะป่ะเมอเนเป่ามากูดิเนดิก่อใบแม่มาป่ะเนาะก่อใบกะสิขวยอะกองปองเมียสว่ายောက်ตองเนี่ยจ่อสิจองโทลาพี่รอลิยินเปลี่ยนเนี่ยยอตีนบอเนี่ยยอดิก่อใบสะคันกูเมยะยะอองตรุเปลี่ยนอยู่ตัวดาป่ะเนาะเมยะยะอองตรุเปลี่ยนอยู่ตัวเดดิก่อใบสะคันเบเนี่ยก็แลกูยะเยบอดิตีนยะเด ไอ้นี่มาก็ไปสกัดตะเมียตีนยะตะงัวสวยบ่มาจ่ายတော့บ่พี่รู้ตรุเยสกันเนี่ยตะเมียมีสู้ไล่กองมีเนาะだแม้ควยเดียวกูเมย่าอตรุเปลี่ยนเนาะอยู่เดอ่ากูควยเดียวโจ้ซาเนี่ยเปียวกิ้งยีปีเนี่ยมาตีนยะได้ดีติงแกงนี่นาวลาเบเนี่ยมาสู้ตรุก็ไม่ต้องตีนมาเนาะอกูสิควยเดียวพี่รู้กิ้งยีปีเนี่ยมูปีเนี่ยมาสวยตက်ลาได้สิกูเดียกิ้งสิควยตะคู่เป้มากะบ่พี่รู้ DKB ที่ซาพอลอกกันเลยป่ะดิBGA ที่ซาพอลอกกันเลยป่ะดิอะตั่วจ้องเนาะตรุเนี่ย อินอาเน่นี่ได้เนี่ยมาป่ะเนาะอินอาเน่นี่ได้เนี่ยมามะซีลงมะซีลงมะญีญุเนี่ยเนี่ยมาสิคุยเดียวโอ้บาแลโตลามาป่ะตรุติโตเดเนาะซีลงญีญุเนี่ยเนี่ยมาคุยเดียวจောက်เดเอ้อดามาโมดิญะเปียวเปียมาป่ะเนาะซีลงญีญุเนาะต้ายอินอาเล่นแน่กันซีลงญีญุเนี่ยเนี่ยมาสวยคุยเดียวจောက်เดเนาะตรุอกองเตียไปแต่ๆซีลงญีญุเนี่ยเนี่ยมาเล่นแน่กันตะมาฤซีลงญีญุเนี่ยเนี่ยมาตรุอกองง้าอย่าไปแต่ๆตะทองไปแต่ๆตรุอติเป้ซิเดพี่รู้
တို့အများပြားတက်လာတာလဲမူဒီနဲ့အများပြားစီတောင်းထိုးလာတယ်ဆိုတော့နော်မမိုးပြောထားတယ်မမိုးစကားတစ်ခုပြောထားတယ်အစားတော့မမိုးကပြောတာနည်းနည်းပဲမမိုးပြောမြေတို့ဘိုအက်စီဝါကော့ဘေးစကားမသိခင်မှာဒီ project ပေါင်းဝင်3တန်းနော်ဒီ project ပေါင်းဝင်3တန်းမမိုးအလူခံမဲ့အချိန်မှာနော်မြေပြင်ကစစ်တမ်းနေတဲ့ခေါင်းဆောင်တွေမမိုးကပြောလဲဆိုတော့မူဒီနဲ့မှာတာဝန်ယူတဲ့လူတွေပေါ့နော်မမိုးရည်တဲ့မပူနေတဲ့ဒီတစ်ခါတော့ငါတို့ကရင်ပြည်နယ်တွေငြိမ်းချမ်းရအောင်နော်မွန်ပြည်နယ်မွန်ပြည်နယ်ကရင်ပြည်နယ်တစ်ခါတည်းထားမယ်မွန်ပြည်နယ်ကရင်ပြည်နယ်တစ်ခါတည်းသိမ်းမယ်တစ်ခါတည်းပြစ်မယ်တစ်ခါတည်းဆင်းမှာပေါ့နော်အဲ့ဒါလိုမျိုးပြီလို့ဒါမဲ့နောက်ဆုံးတော့ဒီကရင်ပြည်နယ်ကခေါင်းဆောင်တွေကပြန်တော့ပြတ်တာပေါ့နော်ပြန်ပြီးတော့တစ္ဆာဖောက်တယ်လေအဲကြောင့်မွန်ပြည်နယ်ဘက်ကလည်းဟိုချိန်ခွေဆိုရင်တော့ဟိုကရင်ပြည်နယ်မှာပြတ်တာတဲ့အချိန်မှာနော်အစတော့ကဒီမျိုးဖြစ်နေတာနော်သင်ငန်းကြီးနောက်လည်းတိုက်မွန်ပြည်နယ်မှာပြမလို့သူများတိုက်အဲ့လိုမျိုးဖြစ်နေတာနော်ဤကိုဖြစ်တယ်အခုကိမီနဲ့ပြန်တော့တိစာဖောက်တဲ့အချိန်မှာဆင်းမတိုက်တော့ဘူးညိမ့်တယ်ကွာစစ်ခွေးပဲတက်လာတော့တယ်အဲ့လိုမျိုးဖြစ်တဲ့အချိန်မှာမုံပြင်းနဲ့မျိုးဖြစ်သွားတယ်မုံပြင်းနဲ့ပေါ့နော်ဒီမှာလေးသွားတယ်စစ်ခွေးတွေဘက်ကလည်းတော်တော်ကိမီနဲ့မှာဆင်းမတိုက်တဲ့အချိန်မှာကိမီနဲ့မှာတက်လာတဲ့စစ်ခွေးတွေကလူအဟောင်းလူတစ်တွေကအများအပြားမုံပြင်းနဲ့ဘက်မှာစစ်ချောင်းထိုးတယ်ကွာတင်းရတဲ့ကော့ဘိန်းတွေကစစ်ခွေးတွေစူးစမ်းပြီးပြန်တော့ယူတယ်နော်အခုကြံတဲ့စခန်းတွေလည်းအခုမုံပြင်းနဲ့မှာပေါ့နော်တချို့တိုက်နေတဲ့စခန်းတွေလည်းစစ်ခွေးတွေကျဲတယ်ပြီးတော့နေ့ဘက်မှာကျဲညဘက်မှာဆိုရင်လူရင်းရတွေတက်လာဗလဲစစ်ကူတွေတက်လာတာပေါ့နော်မဲ့တိုက်တဲ့လူကအဆောင်ပေးဘူးနော်တိုက်တဲ့လူကအဆောင်ပေးဘူးအခုကော့ဘိန်းစကန်ကိုနော်သူတို့တက်လာတဲ့အချိန်မှာကိုရဲ့လူကအဲ့ဒီကော့ဘိန်းစကန်ကိုဆောက်ဗလဲခိုင်းချောက်ထားတဲ့ PDF တွေကနော်စစ်ခွေးလောက်အင်အားမရှိဘူးဘာကြောင့်စတော်မမပြောတယ်လေမုံပြင်းနဲ့မှာတိုက်ပွဲနေရအများကြီးပဲဖြစ်တယ်ဓမ္မတမရောတရနယ်မရောတောင်စိုးမရောနော်နောက်တော့တချို့နေရာတွေမှာမို့ခေါ်လို့မတတ်ဘူးတိုက်ပွဲတွေတများဖြစ်တယ်ဖွင့်တာအများကြီးပဲအဲ့ဒီကော့ဘိန်းစကန်မှာနော်စောက်နေတဲ့ကိုရဲ့ PDF တွေကလူအင်အားမများဘူးစစ်ခွေးဘက်ကအလုံးကြီးပဲတက်လာတယ်နော်လင်းရင်ပြန်ပင်ပေါ်ဗလဲထရဲလူအင်အားပေါ်အယောက်300ကျော်အဲ့ဒီ300ကျော်တဲ့မှာစစ်ခွေးတောင်မှမကဘူးနော် BG ရဲ့တစ္ဆာဖောက်လောက်ကပါတယ် DKB ရဲ့တစ္ဆာဖောက်လောက်ကပါတယ်စစ်ခွေးနဲ့တူတူတက်လာတယ်ဟမ်အဲ့ဒီကော့ဘေးစကန်ပြန်ယူဖို့ဒါမဲ့သူတို့ပြန်ယူလို့ရလို့ဆိုရင်သူတို့နေလို့မရဘူးသူတို့အတွင်းထဲမှာသူများမီးဆိုးလိုက်ကုန်ပြီနော်သူများမီးဆိုးလိုက်တာဟမ်လာပြီးတော့မရပြန်တဲ့ခွေးတထောင်စားတွေနော်အဲ့တော့မင်းတို့ဖိမင်းဒါမဲ့မုံပြင်းနေတော့မင်းတို့ဗလဲကရင်ပြည်နယ်လူမျိုးမဟုတ်ပါတော့ကရင်ပြည်နယ်ကြတော့မောင်ချစ်သူဘာပဲပြောသူတို့ဘာပဲဂျင်းတဲ့ KNU မလောက်ခံလို့စင်မောင်ချစ်သူမလောက်ခံလို့စင်တဘာမလောက်ကလုံးတော့ဆက်ရတယ် PDF လည်းဘာမလောက်လို့မရဘူးနော်မုံပြင်းနေတဲ့ကရင်ပြည်နယ်အရန်ကွာတယ်အဲ့တော့ပြောချင်တာအရန်ကိုကွာတာပေါ့နော်အဲ့တော့သူတို့တိုင်းလေတိုင်းပါစီမအပြည့်ကိုကော့ပင်ရနော်တိုက်သူများတွေဆက်တိုက်တဲ့နေရာမှာသူများတွေအခုသိနေတဲ့နေမှာမရရအောင်သူများသိမှာပဲခွေးဘက်ကဘလောက်ပဲကြက်ကြက်သူများအဆုံးမပေးဘူးနောက်မဆုံးဘူးနော်အခုမှမပြောတဲ့မူပြီးနေအခုမှမို့အလူခံပြတဲ့ဒီ project တွေကအခုရဲဘော်တွေကနော်နေရအများကြီးပဲစစ်တွေဖွင့်နေမရရအောင်လဲရအောင်သိမယ်မရရအောင်သိမယ်နော်အဲ့ဒီ core base စခန်းကနော်ပြန်ပြီးတော့နောက်ဆက်ရတာလူအင်အားမများလို့ပြီးတော့လူအင်အားမများလို့ခွေးဘက်ကနော်လင်းရင်ပြန်ရောသင်ပေါ်ရောလူအယောက်300ကျော် BG ဒီ lock count တွေရောပါလာတယ်နော်အခု core clip ကိုသူတို့ဝင်ပြီးတော့တင်လိုက်တယ်လို့မျိုး core clip ဒီအော်တခါမှမပြောတဲ့16ရက်နေ့ PDF ရအများပြားဗလဲထိခတ်တယ်ရတယ်တည်တာလေအဲ့ဒါလဲ BGL ဘိုဘီအဖွဲရောဆွေပဲအဖွဲရောပြီးတော့မောင်ချစ်သူ BGL အဖွဲတွေရောစစ်ခွေးတွေရောအကောင်လုံးပူပေါင်းပြီးတော့သူတို့တွေကလာပြီးတော့တက်လာတာစစ်ခွေးအင်အားနဲ့ဆိုရင်သူများလွယ်လွယ်နေပဲတိုင်နေတာဒီအမျိုးရောက်တွေစီးလို့ပြီးတော့အမျိုးရောက်တွေစီးလို့မှမပြောတဲ့အမျိုးရောက်စီးလို့စီးရင်မစီးလို့လို့စီးရင်ဘယ်မျိုးမှတိုင်လို့မရဘူးကီမီနေဆိုတာနော်ဒါမဲ့မူဘီနေကြတော့
အခုစူးစမ်းနေတော့မယ်ပြီလို့စူးစမ်းနေတယ်အဲဒါကိုဆက်ပြီးတော့အာဒီမြုပ်တီဖိုနဲ့နာတီဖိုထောက်ပံ့ပေးကြပါပြီလို့တိုက်တဲ့နေရာမှာမြုပ်တီဖိုနဲ့နာတီဖိုလိုအပ်တယ်နော်အဲကြောင့်ဆက်ပြီးတော့ထောက်ပံ့ပါဒီကော့ဘေးကတော့သူတို့တိန်းနဲ့တိန်းမစီနော်သူတို့ဒီကော့ဘေးတိန်းလိုက်လို့သူတို့နိုင်လားသူတို့မနိုင်ဘူးပြီလို့သူတို့မနိုင်ဘူးနော်ပြန်တော့တိန်းလဲဘာမှမရှိဘူးဒီကော့ဘေးကမမို့တည်ကြတာဟိုညတော့ကသူတို့စစ်ကူတက်လာတာအများပြားပဲကော့ဘေးထဲမှာစီးတဲ့တိုက်အိမ်၃ထအိမ်လား၄ထအိမ်လားရေထဲမှာရဲ့အော်နောက်ပြီးတော့ဗလဲမူဘီနဲ့မှာတချို့လမ်းကြောင်းစစ်ခွေးတွေကလာလို့မရဘူးကိုဘက်ကလူတွေကပိတ်ထားတယ်သူတို့ကဘယ်လမ်းကိုလာတယ်လဲဆိုတာတရဏံမှာလေနဲ့သူတို့လာတယ်စစ်ကြောင်းထိုးလာတယ်ဒီကော့ဘဲပြန်တော့တင်းတာတရဏံမှာသူတို့လေနဲ့အများပြားလာပြီးတော့ဒီနောက်ပြီးတော့ကော့ဘဲမှာသူတို့ပြန်တော့စစ်ကြောင်းထိုးလာတယ်လူအင်အားအများပြားပဲအများပြားပဲပြုမအေလိုးတွေကဒီခွေးမသားမောင်ချစ်သူတို့အစကတည်းကသူတို့ကဆင်းလိုက်လို့ဆင်းဒီခွေးမသားမောင်ချစ်သူအစကတည်းကသူတို့ကလက်မတွဲဘူးမယုံကြည်ဘူးဆိုရင်လေပြုမွန်ပြည်နယ်လားကရင်ပြည်နယ်လားဒီတလနလအတွင်ပိန်လို့ရတာသာပြီးပြီတို့ဒီခွေးမသားမောင်ချစ်သူစီးလို့အကောင်လုံးပြူဟာတွေပြောထားတဲ့စကလုံးတွေအားလုံးအကောင်လုံးဖျက်ဆီးသွားတာဒီမအေလုံးမောင်ချစ်သူကြောင့်ဒီလားအကောင်လုံးဖျက်ဆီးသွားတာပြီးတော့တဒါနေ့မှာစီးတဲ့စစ်ခွေးတွေအားလုံးကနော်နိခွန်9စခန်းမှာစစ်ခွေးတွေအကောင်ပြန်လာနေပြီအဲ့ဒါထွေးမွန်ထွေးချိုလဲထွေးတန်းစုတဲ့ထွေးတီတာဆန်းတဲ့နော်မနေ့တော့သူတို့လိုက်လွှဲနေမိတို့တရားလေတော်တော်အယုံလွယ်နေတယ်နော်သူများတွေကလေနော်စစ်ခွေးတရားကိုဗလဲဟန်ဆောင်ပြီးတော့အလံထောင်တာပဲမိတို့တရားယုံတာနော်မိတို့တရားတော်တော်ယုံတာနော်ခွေးစစ်သူပြောတဲ့စကားလေထွေးတန်းစုလဲထွေးချိုတော်တော်ယုံနေကြကြကြတော်တော်ယုံကြတယ်မောင်စစ်သူတို့ရဲ့ဖင်ကိုပဲနှခါလိုးလိုက်လဲမသိဘူးသူတို့မောင်စစ်သူတော်တော်ယုံနေစကိုင်းတိုင်းဘက်မှာမိတို့ PDF တွေစော့တိုက်တော့အလုံး20လားမသိဘူးနော်ခွေးတွေရဲ့ဌာနချုပ်မှာလေးပါဗလဲမြောက်အနောက်မြောက်ပိုင်းတိုင်းလားနော်ခိတဲ့အများအပြားပဲဒါပေမဲ့နံပါတ်တွေကဘယ်နှကောင်ထိလဲဆိုတာသူများမထွက်လာသေးဘူးနော်မနဲ့ဖန်ဆောက်ကြည့်ရမယ်ကိုရဲ့အကောင့်ကြီးစားတွေထိတာအများအပြားပဲသူတို့ရေအေးနော်ကရင်ပြည်နယ်မှာတက်လာတဲ့တတရန်တူတွေမမှုလာပြီးတော့ပြောပြမယ်နော်ဘာကြောင့်ဆိုတော့မမှုခဏခဏလာမေးနေကြလို့ဟုတ်မဟုတ်မန်ဘာတွေလဲမမှုပြန်တော့ပြောပြမယ်ဒီတတရန်တူတွေပေါ့နော်ပြောမယ်ဆိုရင်ဒီကရင်ပြည်နယ်တတရန်ကိုနေတို့လိုက်ပြီးတော့နားထောင်လဲဘာမှအပေါက်မပြေဘူးကြလားအခွဲလောင်းအဖေးနားတရားခွဲလောင်းအဖေးနော်အပေါက်မပြည့်ဘူးဒီကင်မီနဲ့နော်တော်လန်ရေးကိုဘာမှမကူညီပေးသလိုဒီကင်မီနဲ့ကပြီးတော့တော်လန်ရေးကိုဘာမှအကျိုးဆောင်ပေးတာလို့တော်လန်ရေးအမြန်အောင်မြင်ဖို့နော်မဖြစ်လာသလိုနောက်ပြီးတော့သူတို့ရဲ့တည်တင်းလဲစောက်အလကားအချိန်ကုန်တာနော်ကင်မီနဲ့ရဲ့တည်တင်းကိုလိုက်ပြီးတော့နားထောင်မဲ့အစားတခြားနယ်မြေကတည်တင်းကိုသွားပြီးတော့နားထောင်ပို့ပြီးတော့အကျိုးရှိတယ်တခြားနယ်မြေကတည်တင်းတွေကနော်ဘာတွေဖြစ်လဲဆိုတာတည်တင်းတက်လာလို့ရှိရင်အကောင်လုံးမှန်တယ်နော်နှစ်ခါသုံးခါလေးခါပြန်တော့လိန်တာဂျင်းထက်တာမရှိဘူးနော်ဒီနေရာကတိန်းလို့ရပြီဆိုရင်တကယ်တိန်းလို့ရတယ်ဒီနေရာကစစ်ခွေးအကောင့်30သေးလို့ဆိုရင်တကယ်အကောင့်30သေးတယ်ဒီနေရာကရတယ်ရလို့ဆိုရင်ရတကယ်ရတယ်ဒီကရင်ပြည်နယ်လိုမျိုးမဟုတ်ဘူးနော်အာတမနစ်ဒီလိုမျိုးဖြစ်တယ်နမနစ်ဒီလိုမျိုးဖြစ်သွားတယ်နမနစ်ဒီလိုမျိုးဖြစ်တယ်နမနစ်ဒီမျိုးဖြစ်သွားတယ်အဲ့ဒါကိုလေသွားပြီးတော့မယုံနဲ့ကရင်ပြည်နယ်ကနော်တော်လန်ရဲ့အတွက်ဘာမှအကျိုးကောင်းတဲ့အရာတွေမလုပ်ပေးသလိုနော်သူတို့ရဲ့တည်တင်းတွေလည်းစောက်ပို့တွေအာသူတို့ကိုသူများဝိုင်းဆဲပြီးဆိုရင်တခုတခုသူတို့လောက်ပြလိုက်တယ်ကွာအာသူတို့နာမည်ပြအောင်တခုတခုသူတို့တိုက်ပြလိုက်တယ်ကွာနောက်ပြောပြတော့ညိတယ်ကွာအမြဲတမ်းပဲဒီကင်ရင်ပြည်နယ်ကကင်ရင်ပြည်နယ်မပြတ်သားလို့ကင်ရင်ပြည်နယ်ကျင်းထက်လို့ကင်ရင်ပြည်နယ်နော်စစ်ခွေးနဲ့ဖင်လို့ပြခံလှုပ်လို့တော်လန်ရမနိုင်တော့ဘူးလားနိုင်မှာပါနော်ညီတို့အာဟိုတိုက်နေတဲ့နေရာမှာညီတို့အာယုံဆိုင်လို့ဆင်လို့ဆက်ပြီးတော့ညလာတိုင်လာတိုင်ထောက်ပဲပြလို့ဆင်ရင်နိုင်တော့မှာပါပြလို့မအေလို့ကတခြားနေရာမှာဆိုရင်မအေလို့အကောင်လုံးအထိနာတာနော်မင်းအွန်လိုင်းစစ်ခွေးစစ်တပ်နေရာတိုင်းမှာတက်သွားတဲ့ဘယ်ပြည်နယ်ဘယ်တိုင်းမဆိုမအေလို့တွေကအကောင်လုံးအထိနာတာဘယ်ပြည်နယ်မဆိုဒါပေမဲ့ဒီကင်ရင်ပြည်နယ်တခုပဲအသက်စေတာနော်အခုမူပြည်နယ်မှာဆိုရင်လေနော်အခုသူတို့တက်လာတဲ့အခုဘွယ်စီဝါတို့တိုင်းနေတဲ့စခန်းတွေနှစ်ခုသုံးခုရှိတယ်နော်ဒီမူပြည်နယ်မှာနော်အခုတိုက်နေတာတက်လာတဲ့ကောင်တွေအားလုံးကသူများအကောင်လုံးခံပြစ်တာသူများမပေးလို့ဘူးသူများမလွတ်ထားဘူးပြီတို့ကင်ရင်ပြည်နယ်လိုမျိုးတင့်ကားတက်လာတာလားကားတွေတက်စစ်ခွေးအကောင်မနေရပဲတက်လာသူများနေကင်ရင်ပြည်နယ်လိုမျိုးသူများမလွတ်ဘူးနော်သူများမလွတ်ထားဘူးမူပြည်နယ်မှာတက်လာတဲ့အကောင်တိုင်းနော်တက်လာတဲ့အကောင့်တိုင်းသူများပြစ်တာနော်အခု PDF တွေမွန်ပြည်နယ်မှာ PDF တွေထိတာတော့ဘုံနဲ့ထိလို့မအေလို့ကျဲတဲ့ဘုံတွေ drone တွေနဲ့ထိလို့နော်စစ်ခွေးပြစ်တဲ့တနားနဲ့သူများခလေးတွေမထိဘူးပြီတို့နော်နေပြင့်ငါပြစ်ဆိုရင်ခလေးတွေမထိဘူးအမေခွေးတွေအာဒီသင်းဘောနဲ့ဒီလင်းပြန်နဲ့ဒီ drone နဲ့လာပြီးတော့ကျဲတဲ့အလုံးကြီးတွေပဲတင့်ကာနဲ့ဟောင်းဝိဆာနဲ့သူတို့ထုတဲ့အလုံးကြီးတွေပဲခလေးတွေကထိတာနော်အဲ့ဒါပြောပြတာကရင်ပြည်နယ်နဲ့မွန်ပြည်နယ်အကြမ်းကိုကွာတာပြီတို့နော်ကော့ဘေးဆိုရင်ဥမာကော့ဘေးမှာမူပြည်နယ်ကော့ဘေးစစ်ခွေးဘက်ကပြန်ပြီးတော့တင်လို့ရတာလေကိုရဲ့လူတွေကအခုတိုက်ပွဲဖြစ်တဲ့နေရာမှာဝိုင်းပြီးတော့တိုက်ကြလို့နော်ကော့ဘေးမှာကြံတဲ့တစ်ဖွဲ့တစ်ဖွဲ့ပဲသူတို့လူရင်အားမများဘူးလေပြီးတော့လူရင်အားလည်းမများဘူးလက်နဲ့အင်အားလည်းမများဘူးစစ်ခွေးဘက်ကအလုံးအရင်တက်လာတဲ့ချိန်မှာအယောက်300ကျော်400နီးပါးလင်းရင်ပြန်ကျဲတာအဆက်မပြတ်စနေပါသမားလဲစီးတဲ့တိုက်အိမ်တိုက်ခန်းတွေသူတို့ပြစ်ဗီဒီယိုတွေကိုသူတို့ပြစ်အဲကြောင့်ပြန်မနောက်ဆောက်ရတာ
เนาะบ้ามาพี่บาบูเปลี่ยนอยู่บ้าสิเนาะตรุสแกนนี่อโลปอมยาสะซี้เดงาตรุไต่เสียซี้ดาอะมาจีเบเนาะซิกควยบาไต่ปวยสระดิမျိုးเบพี่รุเนาะอุบมาตรุสก็เบสแกนโกอยู่ตั๋วลุกูว่าเปียโนนอกซุเดกูบ้ามาเซกูมะเซ่ไม่ไต่ดอกบูกูเนี่ยวดิမျိုးဖြစ်ดาลิดาบอนโดเลิกตรุမျိုးဖြစ်ดาดิตากูเปียโนนอกซะเดอะคูใหญ่เดบ้ามาเซ่ไม่ผิดบูซุยิงอาเซ่ลุยาเดอะคูพี่รุซิกควยบะกะเนาะสแกนโกเปลี่ยนอยู่เดดาเมไต่ไต่เสียซี้เดเยบอริยาไต่เดကျန်စီနေတဲ့တချို့စခန်းတွေအများအပြားဒီမုံပြင်းထဲမှာတိုက်ဆန်စစ်တဲ့လူကဆက်တိုက်တယ်ရအောင်လဲယူမယ်နော်ရအောင်လဲယူမှာရအောင်လဲတိုက်မှာနိုင်အောင်လဲတိုက်မှာဘယ်သူမှနောက်မဆုတ်ဘူးအဲ့ဒါကိုကိုလူဆရာစစ်တာလူပါစိတ်ဓာတ်ကြဆရာမလို့ဘူးပြန်နောက်ဆောက်ရမှာပြန်မပြန်နောက်ဆောက်တော့ကိုလူတွေကတေကောင်းမှာကိုရဲ့လူရင်အရောက်တရာတော့မရှိဘူးအဲ့ဒီကော့ဘေးမှာဆောက်ကော့ဘေးကိုထိန်ချုပ်ထားတဲ့ရဲဘော်တွေအာကော့ဘေးစခန်းကိုထိန်ချုပ်ထားတဲ့ PDF တွေအရောက်တရာတော့မရှိဘူးပြီလို့ရန်သူဘက်ကအရောက်300ကျော်လေလေရင်ပြန်ရောတင့်ကရောဘာတက်လာတာဖက်ဆုဖက်ဆက်ပဲဒါပေမဲ့သူတို့တက်လာတဲ့လမ်းကကိုကိုရဲ့လူတွေစနေတဲ့လမ်းကိုပိတ်ထားတဲ့လမ်းမဟုတ်ဘူးပြီလို့ရေကြောင်းမှာသူတို့လာတာသင်းဘောတွေကသူတို့ကိုတဲလာတာလေကြီးကြီးတွေသူတို့တဲလာတာတရဏဲမှာသူတို့တက်လာတာလေနဲ့ပြီးတော့သူတို့တက်လာတဲ့အချိန်မှာအဲ့ဒီကော့ဘေးစခန်းသူတို့လာပြီးတော့စစ်ကြောင်ခိုးတာအဲ့ဒါလိုမျိုးနော်အဲ့ဒါမှမပြောပြတာနော်ကိုစိတ်ဓာတ်ကျဆရာမလို့ဘူးနော်အခုမှကိုရရဲ့ဘော်တွေကစောက်တော့မကြလို့ဘာမှမလုပ်လို့နော်တစ္ဆာဖောက်လို့အေးကော့ဘေးစခန်းသူများပြန်သိမ်းလို့ရတာမဟုတ်ဘူးအခုဘိုးရဲ့ဆေးဝါးတို့ကတိုက်ဆန်စစ်တာတိုက်တယ်ပူပေါင်းခွက်တွေကတိုက်တာအများပြားပဲနော်တိုက်တာအဆက်မပြပဲအခုတိုက်နေတယ်နော်ဒါပေမဲ့သူတို့စစ်ခွေတွေဘက်ကတော့အဲ့ဒီကော့ဘေးကိုသူတို့သိမ်းစာစစ်တာတိုက်မှာဘာမှမကြတော့ဘူးသူတို့လက်နဲ့ခံရတယ်လက်သူများသိမ်းလို့ရကုန်ပြီလေဘိုးရဲ့ဆေးဝါးတို့သိမ်းရတယ်ကလက်နဲ့ခံရလဲသိမ်းလို့ရတယ်သူတို့ရဲ့စခန်းတွေလည်းသူများမီးဆူလိုက်တယ်နော်သူတို့ဘယ်လိုမျိုးနေမလဲနေမယ်ဆိုရင်လည်းသူတို့တင်လို့ရပြီဆိုရင်သူတို့ဘာနဲ့နေမလဲဘယ်လိုမျိုးကြိတ်တွေထောင်မလဲအရင်တော့လိုမျိုးသူတို့နေတော့မရတော့ဘူးနော်နောက်ဆုံးသွားတဲ့ရဲဘော်တွေလည်းနောက်ဆုံးသွားတဲ့မူစစ်သားတွေလည်းသူတို့တွေအဆုံးပေးတာမဟုတ်ဘူးနော်သူများပြန်ယူမှာပါမပုံနဲ့နော်လူအင်အားမများလို့လူအင်အားမများလို့တိုက်ပွဲတွေကနေရာအများကြီးရှိတယ်သူကြောင့်ဟိုနေရာမှာလည်းလူအင်အားခွဲရတယ်ဒီနေရာမှာလည်းလူအင်အားတွေခွဲရတယ်နော်ဟုတ်ကဲ့ပါမမိုးရဲ့ဘန်နဘကိုတယောက်ရေးလာပေးပါစင်ဘန်နဘနော်အခုနော်ရေးလာပေးပါနော်မိုးခဲလာမှာကိုချဲလိုက်ပြီလားမသိအခုကင်ယီမီနယ်ကတင်းအတူတွေပါလဲမနေ့တော့ဟိုပါလဲမနေ့တော့ဟိုဆောက်ယူမနွားမနဲ့မျိုးပါတင်းတင်းလေဘူတာဘွန်ဘာမှမဖြစ်စင်နဲ့အဲ့ဒီတင်းရလေပြီတို့နော်တင်းအတူအဲ့ဒီကောင်မဆောက်ယူမလိုက်ဆောက်တင်းတယ်ဟိုတင်းရလေပြောတဲ့ရေဘလူးတင်းတယ်တဲ့သူဆောက်တင်းတယ်အဲ့ဒါလဲတင်းအမှန်မဟုတ်ဘူးပြီတို့နော်တင်းဆိုတာလေပြီတို့ကိုတင်းပြောတဲ့လူတယောက်ကတင်းမှန်တေချာလေ့လာပြီးမှတင်းပါနော်အာဒါမဲ့သူတင်တာကိုနဲ့မဆိုင်ဘူးတော့သူ့ကောင်းနဲ့သူတင်တာဒါပေမဲ့တွေ့တဲ့တည်သူလူတို့ရမမိုးဒီတတင်းကတကယ်မှန်ရက်လာဒီတတင်းရောယုံရရက်လာစကရင်ဆော့ရပြီးတော့ကိုပြန်လာပြီးတော့ပို့တဲ့အချိန်မှာကိုလည်းအာနော်မအားတဲ့အချိန်မှာလည်းကိုလည်းပြန်တော့ဖြေရတယ်အာနော်ဟိုဘာလဲအဲ့မအေလိုငါ့ကိုဆဲမယ်ဆိုရင်လေနော်ဆာလုံးပေါင်းမယ်အောင်ရေးနော်ဘဝဆက်တန်းတစ္ဆာစီပါစေတဲ့ဘဝဆက်တန်းလီးဆော့ရပါစေနော်ငါဆူတောင်းပေးတယ်နော်ဘဝဆက်တန်းနေ့အမေကိုနေပြန်တော့လိုရပါစေနော်ဖာတရားလိုမသာနော်နေစာရေးတာမမှန်လို့နေ့ကိုနော်ဖာတရားလိုမသာလို့နာမည်တက်လိုက်ပြီနော်ဟုတ်တယ်ကော့ဘိန်းမှာအခုဘာလို့ဆိုတော့ဒီညတော့ကနေဒီနေ့တနေ့ကုန်စခန်းသိမ်းလို့မရခင်မှာအဲ့ဒီဘက်ကပြည်သူတွေကပေါ့နော်ဒီကော့ဘင်ကပြည်သူတွေကမမို့ကိုတနေပို့လာတယ်များမမို့ရေစစ်ကိုရလေဒီတရဏန်မှာနော်လေနဲ့သူတို့တက်လာတယ်နော်စစ်ကူတွေအများပြားပဲပြီးတော့မမို့ရေတိုက်အိမ်သုံးထအိမ်မှာစစ်ခွေးတွေကစနေပါတွေထောင်ထားတယ်နော်အဲယွာသူယာသားလည်းသူတို့ပြစ်တာတယ်နော်စစ်ခွေးတွေကအဲ့ဒီကော့ဘင်မှာစနေပါထောင်ထားတဲ့စစ်ခွေးတွေကပြေးတဲ့ယွာသူယာသားတွေသူတို့ပြစ်တာတွေလည်းရှိတယ်အခုတည်သွားတဲ့ပြည်သူလူထုတွေဘယ်နှယောက်ရှိလဲမသိဘူးအဲ့ဒီကော့ဘင်မှာတော်တိုက်ပွဲတော်ကြီးတယ်ပြီးလို့ရန်သူဘက်ကတော်ပြောမယ်ဆိုရင်ဟာအဲ့ဒါမှမဟုတ်ပြောတယ်လေစစ်ခွေးတွေကလေပြို့သူအာ PDF တွေအင်အားမရှိတဲ့နေရာမှာဆိုရင်သူတို့စစ်ကြောင်းထိုးလာမယ်နော်ဥမာရခိုင်တို့ကရင်နီတို့ KIA တို့လိုမျိုးဆိုရင်သူတို့အားရပါနဲ့သူတို့ထိုးလို့မရဘူးထိုးလို့ဆိုရင်သူတို့ထိုးအယောက်တရာထိုးလို့ဆိုရင်သူတို့အယောက်တရာတင်မှာနော်အယောက်300စစ်ကြောင်းထိုးလို့ဆိုရင်အယောက်300သူတို့တင်မှာနော်ဒီကော့ဘင်ကဘာကြောင့်သူတို့အားရပါရပြန်တော့စစ်ကြောင်းထိုးပြန်တော့တင်လို့ရတယ်ဆိုတာငါတို့တွေကဟိုနေရာမှာတိုက်နေတာလေအာကော့ဘင်မှာစောင့်နေတဲ့PDF အင်အားကနည်းနည်းပဲရှိတယ်နော်အဲ့ဒီ copy စကန်ကိုဟိုလုံချုံဗလဲသူသိနေတဲ့အချိန်မှာပြန်ပြီးထိန်းချုပ်ရတဲ့လူရှိတယ်ဟုတ်လားအာလူအင်အားနည်းနည်းပါပဲရှိတယ်ဆိုတော့လူအင်အားနည်းနေတဲ့အချိန်မှာပြီးတော့သူတို့တွေကကြည့်ပြီးတော့အဲ့ဒါမှသူတို့တွေကပြန်ယူလို့ရမယ်လေသူတို့ပြန်ယူလို့ရလို့ရှိရင်သူတို့နာမည်ပြန်လာမယ်လေသူတို့ရဲ့ဂုံတိတ်ခါပေါ့ပြောမယ်ဆိုရင်စစ်ခွေးရဲ့ဂုံတိတ်ခါပေါ့အာဒီစကန်ကိုငါတို့ပြန်ယူလို့ရပြီနော်ငါပြောချင်တာတော့နော်စစ်ခွေးတို့ရေအဲ့ဒီ copy ပိုင်းကလေဘိုးအဲ့စေဝါတာတခြားနေရာမှာပေါ့နော်မတိုက်ဘူးစစ်မဖွင့်ဘူးဆိုရင်ဒီကော့ဘိန်းကိုပဲသူတို့ဆောက်မယ်ဆိုရင်ပေါ့နော်သူတို့အဖွဲတွေအားလုံးကမေးတို့လိုခွေးမျိုးတွေက
กองซ้อมยาเบตเตอร์ละเตล่าลียาเบตเตอร์ละไม่รู้กองซีมาแต่เป็นแม่ไม่รู้เปลี่ยนรถเต็งรู้ยาได้ไอ้ดีก็ไปมาเนาะตุ้มยาจะช้าเนี่ยมาตามมือดีแทนสองวิดอเนาะคุยสักครั้งเลยเต็งดีสักครั้งเลยเต็งคุยสักครั้งเลยใต้ดีสักครั้งเลยใต้ได้จิมาไม่รู้ยาลาบิโอเต็งเลยด่าลิอ่าลูกไม่ซีได้จิมาไม่รู้ลาบิโอเต็งนะไม่รู้ยัยอ่าลูกไม่ซีได้จิมาไม่รู้ลาบิโอเต็งนะไม่รู้เต็งรู้ยาละบ่มิโรตัดติซิโลซิเอลูอะเมียเปียซิเดเนี่ยมาไม่ตั๋วลิมิโรอะกาวเตียแต้ตั๋วอะกาวเตียตะเมียกอนอพี่ตาดาอ๋อไอ้ซิมเนี่ยบุงารุเนี่ยปะซะงารุเนี่ยปะซะป้าโหตะตัดลุซ่าดามาบุเนาะลาพี่รอสอกาลุซิเอตรุอะเมียเนี่ยตรุเปียบะเปโลไลปี้ตั๋วบิลิหอล่ะตรุตะคาเซตรุอะเมียเนี่ยเปโลไลปี้รอบลอไลอะดาเบลิเนาะปะซะป้าซิเดปะซะป้าโหอเมมวยลาดาโหปะซะไปทาปะซะไปคันดาตะโชเนี่ยตรุอะเมียตรุมวยลาพี่รอปะซะดิไปทาเดอแมนเดียบะลอเบติติเปียวลุยะเดสูลุยะเดอแมนเดียดิเปียวลุยะเดน้ามาเปียวบุเนาะปะซะป้าดิမျိုးပဲပိတ်ထားတယ်เนาะငါရဲ့ปะซะป้าငါရဲ့မိဘမွေးလာတာเนาะအလကားနေဖို့မဟုတ်ဘူးဟိုတနေ့တော့လဲအိုရေဘလူးတေပြီးပြီတို့ဒါမဲ့အဲ့ဒီတို့ပြောတာရေဘလူးတေပြီးလူတွေရเนาะရေဘလူးတေပြီးကိုပြောကိုဆုံးဖြားမဲ့အစားမျက်နာတော့ရေဘလူးနဲ့တူတာပဲရေဘလူးအောက်လည်းရှိတယ်ရေဘလူးအာဘာလဲဖိတ်လည်းရှိတယ်ဟုတ်လားရေဘလူးကိုဖိတ်ဘာလဲကိုဖင်းလိုက်လို့စင်သူရကောက်ပေါ်လာပြီဟုတ်လားသွမင်းလို့ရတယ်လေเยบลูก็มาตบแล้วเมลายเยบลูบาดิผิดเลยเอ้ตะเด้ไม่เตซาบะเนาะอ้อมลีเยบลูญัตนาเตซาได้ PDF ตะอย่างเยบลูเนี่ยดูโลเยบลูเตซาบีเยบลูเตซาบีลูดรอยละตองเนี่ยดาล่ะอะเนี่ยดาล่ะฮะตีတော့แล้วโหดาอุ้มมาล่ะอุ้มมาโหกะยีมีเนี่ยมาဆိုရင်โบเอสเซวาเตบีดาบอนเตบีโหลูเตบีดิลูเตบีไอ้ดิบะแลบอมาเบกะแท่แท้จริงกูแลตรุตวายอยู่พี่แล้วโอ้โบเอสเซวาตะเกเตดาล่ะโบดาบอนตะเกเตดาล่ะลาพี่แล้วเมซาเปลี่ยนพี่กูอ้องนอกซิเดกูส่งพะลิฮะโบเอซีวาดาตะคูคูปิโลซินดาบองดาตะคูปิโลซินตรุไผกะตรุตะเยมวยไผซิเดเนาะตรุเยหลูอะยินซิเดตรุเนยีนีเนทอกโปดิซิเดเอติหลูเดียตินไลมาบอฮะบอมาตินเนตะเนบานาเมมะซิเดหลูเดบาบะเลไลมะซิเดหลูเดตินเนตะเนโกตวาปิโดยงเนาะบอมาตินเนตะเนเนตะยาลวยไลบีอฮอกเกบาเจซุติมาเดบุมนอเยเจซุติมาเดเนาะအခုတည်င်းလေးရလေးအမေများဆက်လုံးဆက်လုံးကတော့အဖန်ခံရပြီလားအဆက်လုံးကဘာလဲဒီဆက်လုံးကသူများဖန်သွားပြီအဆက်လုံးကပြေးပြီတစ်စစ်ဆောင်လုံးပြေးပြီအဲ့လိုမျိုးမတော့အမျိုးမျိုးပဲเนาะအမျိုးမျိုးပဲအဲ့ဒါတော်အားနေကြတယ်เนาะအေးတော်အားနေကြတယ်ဆက်လုံးကပြေးမပြေးလားဆက်လုံးကဖန်မဖန်လားတွန်လာရေးအတွက်ဘာမှကူညီတာမဟုတ်ဘူးเนาะတွန်လာရေးအတွက်ဘာမှကူညီတာမဟုတ်ဘူးငါပြောထားမယ် Yeah ပြီးတော့လေဒါဘွန်လေအိုးဒါဘွန်တိုက်တဲ့ဘူဒါဘောင်းကိုလေးစားတယ်ဒါဘွန်သာသူ့ရဲ့ဖိုးအန်စီရဲ့စကားကိုမလွန်ဆန်နိုင်လို့ဆိုရင်အလကားပဲနော်ဒါဘွန်သာသူ့ရဲ့အသက်ကသူ့ရဲ့အန်စီရဲ့ဖိုးကြီးအတွက်ပဲသူတည်ပေးမယ်ဆိုရင်တော့တွားပြီးတော့လေးစားစရာမလိုဘူးနော်ဒါမဲ့တီသူလူထုတက်သူတည်ပေးမယ်ဆိုရင်တီသူလူထုပြောတဲ့အတိုင်းလည်းသူနားထောင်ရမယ် PDF ရဲ့ကိုသူ PDF သူ့ရဲ့တပည့်တွေကိုသူငဲရမယ်နော်အာသူ့ရဲ့တပည့်သူငဲရမယ်အခုကြည့်လိုက်တဲ့ပုံစံကဘယ်အချိန်ပဲရောက်ဘယ်ခေတ်ပဲရောက်ဘယ်ခုနှစ်ပဲရောက်နော်ဒါဘွန် NSC အဖိုးကြီးစကားတခါမှမလွန်ဆန်နိုင်ဘူးပြီတော့နော်တခါမှမလွန်ဆန်နိုင်ဘူးအဖိုးကြီးပြောတဲ့အတိုင်းတော့ပေါ်လို့တာအဖိုးကြီးပြောတဲ့အတိုင်းဒီနေရာတိုက်ဆိုရင်တိုက်တယ်ဒီနေရာတိုက်လို့မရဘူးဆိုရင်တော့မလဲထီလို့မရဘူးအဲ့ဒါပဲနော်ငါတို့တွေကလေ PDF တွေအသက်ဝင်တို့ခဲလို့နော်ဒီရတယ်ငါတို့ပြောတာမခဲလို့စင်လေဒါဘွန်မှဒါဘွန်မှဖြစ်ပဲနော်ဆက်လုံးမှဆက်လုံးနဲ့ဒါမြတ်မှနဲ့ဒါမြတ်ငါတို့ဖြစ်မှာတချို့ပုတ်ကိုဆွဲတဲ့လူတွေကလည်းအမလေးနော်အမန်တရားဘလောက်ပဲပြောပြောဟိုဗာလဲစောက်ခင်းဆိုင်တိမ်ဘူးသူတို့စီးတဲ့ငွေတွေအစိုက်ပင်တွေသွားပြီးတော့ရေလောင်းเนาะသဲသဲရေသွမ်းများဖြစ်เนาะတကယ်တိုက်တဲ့နေရာမှာအများအပြားရှိတယ်เนาะတကယ်တိုက်တဲ့နေရာမှာအများအပြားတကယ်လှုပ်တဲ့နေရာမှာအများအပြားမလူပဲနဲ့เนาะအဲ့ဒီအပြောကောင်းအဆိုးကောင်းပြီးတော့အဲ့ဒီပုတ်ကိုအဲ့ဒီသူတို့ပုတ်ကိုယူဖွဲတယ်ပဲသူတို့တော့ထောက်ပံ့ပေးနေတယ်เนาะဘလောက်ပဲပြောပြောเนาะဘလောက်ပဲပြော၃နှစ်ကျော်ပြောလာတာငါပြောတဲ့စကားလုံးကတခါမှမမှားဘူးနော်အဲစောက်တော့မကြတဲ့တချို့အဖွဲ့စီကိုဆက်ပြီးတော့လူသေးတယ်တချို့တွေကနော်နေတို့ပက်ဆန်တရားလားတထောင်လားဒါမဲ့နေတို့ရဲ့ပက်ဆန်ပေါ့နေတို့ပြောတဲ့တွန်လိုက်ရေသူတို့ရဲ့ကရင်ပြည်နယ်ကသူတို့စောက်ပြတ်တက်နေတာပဲငါလည်းကရင်မတယောက်စောက်ပြတ်တက်နေတာပဲနော်ဘာတိကျမှန်ကန်မှုပြတ်သားမှုမှမရှိဘူးအဲကြောင့်ဘယ်ပိုးသိမ်းလဲဘသူကထွက်ပြင်းလဲလီးတော်စောက်ခင်းဆိုင်ဘူးနော်ဘသူသေးသေးပါစေနော်နေတို့ခြေတွေလက်တွေစီးတယ်အရောက်တိုင်းကောင်းတွေစီးတယ်ခြေလေတွေလက်တွေစီးလက်နဲ့ကန်ထားတဲ့လက်နဲ့ကပြည်သူတွေထောက်ပံ့ပေးတဲ့လက်နဲ့ဒါပေမဲ့ပြန်ပြီးတော့စောက်တော့မကြဘူးကန်ထားတဲ့လက်နဲ့အရောက်တိုင်းမှာနော် NCA အဖိုးကြီးစကားပဲပြန်တော့နားထောင်မအေးလို့မော်ရှိသူရဲ့စကားပဲပြန်တော့နားထောင်မအေးလို့မော်ရှိသူရဲ့ပြန်တော့ဖင်လို့ပြန်ခံလို့နော်အဲ့ဒါငါတို့ပြည်သူတွေထောက်ပံ့လဲအလကားပဲဒီတို့ဟုတ်လားကရင်ပြည်နယ်မှာကရင်လူမျိုးတော်မှမကောက်တော့ထောက်ပံ့ပေးတာတနိုင်ငံလုံးတက္ကပါလုံးဝိုင်းပြီးတော့ထောက်ပံ့ပေးတာနော်အာ
กินยีนมากินยีสตาร์ลาพีเอหรือลาแกนท่าเนี่ยเล่นเนี่ยแต่มาปีดูเนี่ยเท่าแป้งปีด่าแต่แม่ปีดูเนี่ยอัตแตงกูเน้นเน้นมากเนาะน้าท้องเนี่ยน้ามาท้องได้เก่าหนิปีดูเนี่ยอัตแตงกูเน้นเน้นมากน้ามาท้องได้เก่าหนิปีดูอัตแตงเนี่ยมองชิดตัวอัตแตงมองชิดตัวตัวเปลี่ยนว่ายองเนี่ยตัวยีนิดต้องเสียจบปีดูลูทูปอลูมิโอปอดิกินเนี่ยปอติสับเผาเนี่ยดีมองชิดตัวอันนี้ต้องเสียจบเนาะลูมิโอด้วยบ้ามามันเล่าพูดเนี่ยมองชิดตัวเนาะตั้งที่ด้วยดีเนี่ยด้วยตะขามามากูยีมาเท่าแป้งมันมากากว่าเนาะเย็นดูว่าจะข้ามมาใต้เท่าไปได้มองชิดตัวเปลี่ยนเรายงเลยอันนี้ต้องเสียจอเนาะดีมองชิดตัวมองชิดตัวสิกุยสิตาเนี่ยเย็นดูเนี่ยแล้วเราด่านี่ต้องเสียจอสิเดี๋ยวไปดูกินยีบีเนี่ยมาเปลี่ยนละด่ามองชิดตัวไม่เอาเลยเนี่ยฮันซอมดับเจตนาเตะด่าตลาดเรามันไม่ใช่เตบูเคียอยู่ตู้เยสกาวกระลงเล็กแค่ไหนเคียอยู่ตู้กระลงยงเนี่ยตอนไหนจะมาเดี๋ยวตู้กระลงยงเนี่ยงารบจีดูลูดูดีต้องนี่จอด้วยเนี่ยมางารบเปลี่ยนละเนี่ยสกาวดีอแมนดีอาร์ดีงารบต้องสูเชียร์ดีอาร์เปลี่ยนไปด้วยงารบสกาวไม่ยอมพูดไปด้วยอากูมองชิดตัวตัวยองไล่ลูมองชิดตัวเนี่ยตัวแรกไปแล้วตัวมองชิดตัวตัวเพียงแต่โลก็มีแล้วมากาบูกูซิคุยบาตัวเพียงแต่โลเลยมองชิดตัวแล้วมากาบูนะมองชิดตัวแล้วมากาบูตัวเพียงแต่โลด่าดีเคียงอยู่ด้วยอ่ะฮะมันนี่กาบิโร่บีจีเอ็นโลบีเปียวเนี่ยตัวไล่ลูเนี่ยเนาะฮ่าฮ่าเนี่ยนี่โน้ตเดียร์เลยซิคุยอะไรเนี่ยซิคุยอัลลาอัลลาย้ายด่าเนี่ยซิคุยดีนี่คงง่ายอัลแลงกูกระซาบิโร่ทองด่าเบ้เนี่ยอัลลาย้ายชินด่าเบ้เนี่ยโน้ตบาร์ดตัวยองนี่ด่าเลยเนี่ยน้อล่ะทวีตันสูทวีชูเลยทวีตีแต่สั้นแต่น้อเนี่ยแกชนะหอทวีตอะไรสั้นแต่น้อเดินแรงพาดูแต่ดีอ่ะอันนี้รูปย้อมเองอะกูเลยน้อเดินด้านนี้เอากระซิคุยไอ้ยอดเตยจ่อยอดเนียจ่อลามตีบูน้อนี่คงงาสแกมมาอักกอลงเวนวากองพี่นี่คงงาสแกมมาอักกอลงเปลี่ยนเนกองพี่ไอ้ด่าทวีเดะน้อทวีเดะน้อเนี่ยพี่กายจะรู้ว่าทวีนะทวีมึงซาเดะทวีพูเดะทวีตอะไรสั้นเดะไอ้ดีกว่าน้อจ้าเลยเหรออะกูบีจีเอเลยดิโรK N A จะใส่ยาดอตรู้ยาอภัยสินามะเตี๋ยวละกูเลยอ่ะห้องเลย K N A บาลเลโฮ B G S จะใส่อ่ะห้องไปตรงเดียวดอตเตอร์เด้นะปีดอดีคุยชิดตัวตู้ยา B G S จะใส่อ่ะเตี๋ยวเลยตัวอันยาที่ไปเท่าเด็ดไปดูปีดอมองชิดตัวยาสิตาฟ้าพี่ชนะลุงเงี้ยเด้งตรีเป้เมนะกูมองชิดตัวลูเต็กตุขอดาบอตยาสวยงาทองบาประตูตู้ยาสิตาพี่มันเลยพี่รู้สิตลาดงาทองบาตู้เป้เมนะกูงาทองบาทำกับตยาสวยคนทองบาตู้เป้เมนะเปล่าเมนะมองชิดตัวเลยไอ้ดิลูอ่ะตู้ยาสิตากูซะซ่าฉินตั๋วพี่กระเดกะเว้ยตู5,000บาท9,000บาทตู่ไปเมจาลาลุเส้นเลยมีรถลากสามไม่ย่ารอบูจาลาลุเส้นมีรถลากลงมาลากสามไม่ย่ารอบูพี่รู้เนาะหมองชิตู่มีรถมิตาสุบล็อกไปเมดิล่ะตะละส่วนญามงวยตะไตจ้าไอ้ดาเว้ยจันสิเนี่ยเนี่ยมิตาสุเนี่ยนุเตยตวาลุเส้นนุเมียดินุมิตาสุเนี่ยหมองชิตู่ตะละตะไตเมไปมาอะเมียอ่ะป่ะอะซ่ากระเดกะล่ะตู้สิตาล่ะพี่ได้หลูดิเว้ยหลูอึดิเว้ยปะสันตะละ5,000บาท5,000บาทย่าดาน้องจาลาลุสิลองว่าลักษณะไม่ยากหรอกบุน้องพี่รอมองชิดตู่บีเจฟพิจารณาส่วนใหญ่เลยแต่แต่ลองพิจารณาเนาะแต่แต่ลองมาพิจารณาส่วนใหญ่เลยทวัดเจเดตู่เนี่ยมันมันเนี่ยจุดรอบบุทวัดเจลุสิเลยนี่เบนียามาเบนี่เนาะท้ายนั่งไงมาลำเนี่ยมาตัวยาวเปลี่ยนว่าสาเรสาตัวลุสิเนี่ยนี่นี่ตัวกระลอมเปลี่ยนว่าตาด่ะไอ้ดำมองชิดตู่ตาหรือเล่าบูด่ะเนาะตัวเนี่ยเนี่ยพูดได้พีดีเอลบีเจฟลุงเนี่ยส่วนใหญ่เนาะเนี่ยส่วนใหญ่แต่แต่ลองเนี่ยไหมถั่วตั้วแม่เนาะถั่วตั้วแม่ส่วนถั่วตั้วได้หลูดิอะเมียปาตรุกกะลองตะไล่ดามาท้าบุซะซะฉินตูเนี่ยปูปองตรงอ่ะตูตะละ5,000ไปมั้ยจาลาลุซิงตูไม่ไปรอดบุเนาะลงอ่ะไม่ย่ารอดบุเนาะไอ้ด่าตะเกแมนเนาะตะเกตะเกแมนเตียอะต้วยอะจองไอ้ดิ BGN เนี่ยแล้วมะแล BGN เนี่ยลินฤทธิ์อ่ะมะแลตรุมะแลลินยะปูได้ตะชั่วมุ๊กซูมาฤทธิ์บ่เปาะปะละดาอะเมียปาแม่มุ๊กซูมาฤทธิ์อะเมียจิแม่ตรุลินฤทธิ์ตีตั้วดาลิเออตรุอตวยจองฤสิดาตรุลาบิรอปยอปยาดาไอ้ดากูลุงเนี่ยดิกูตริไปบามามุยเยเนี่ยเนาะอ่า BGS สิดาผิดบีสุยนี่โดตะเนใจโนไม่ผิดฉินดอกบุนโดไม่เตฉินดอกบุกว่าไม่ไตเปฉินดอกบุกว่าถั่วตวาลุซินนี่ตรุย่องเปียมรอซ่าดาเนาะดุทะคินโหเลย่องซ่าลุย่าลุซินเปียมรอตัดดาโอเคบิโลเลยอ่ะดิหลอกบาเปเนาะอะสะอะซงจีไปแล้วตูอะยอกสีไดงอทูเวเจซุติมาเลยครับเนี่ย